ပရီးမီးယားလိချန်ပီယံစုကိုဘလက်ဘန်တင်းနဲ့ဆုတ်ခိုးခဲ့ပူတဲ့နာမည်ကျော်ကစားသမားဟောင်းခရစ်ဆပ်တန်ကမော်နီဟိုကကလေးဆိုးကြီးတယောက်လိုပြုမှုနေပြီးနီးပြပြောင်းလဲပြုလုပ်မှသာမန်ချက်စတာယူနိုက်တက်အသင်းတိုးတက်လိမ့်မယ်လို့ဝေမျှလိုက်ပါတယ်။မြို့ကန်ပြိုင်မှာမန်စီးတီးတင်းကို3ဂိုးတကိုးနဲ့အဆက်တကွဲအေးနှိမ့်ခဲ့ပြီးတဲ့ပွဲပြီးမှာတော့မော်နီဟိုကမန်ချက်စတာစီးတီးတင်းအားမန်ချက်စတာဒါဘီမတိုင်မှာခြေစမ်းပွဲလိုမျိုးနှစ်ပွဲကစားခဲ့ရတယ်လို့ပြောကြားခဲ့ပါတယ်။မန်စီးတီးကမန်ချက်စတာဒါဘီပွဲမတိုင်မှာဆာသန်တန်တင်းကို6ဂိုးတကိုးရှက်တာဒိုနဲ့အသင်းကို6ဂိုးဂိုးမရှိဆိုတဲ့ရလဒ်တွေနဲ့အနိုင်ရရှိခဲ့ပြီးတော့အဲ့ဒီပွဲစဉ်တွေကခြေစမ်းပွဲအဆင့်နောက်ပဲရှိရလို့မော်ရင်ဟိုကဝေဖန်ခဲ့တာပဲဖြစ်ပါတယ်။အဲ့ဒီဝေဖန်မှုကလူကြီးလူကောင်မဆန်ပဲနဲ့လေးစားမှုမရှိတဲ့လို့ရလို့မော်ရင်ဟိုကိုခရစ်ဆပ်တန်ကဝေဖန်ခဲ့ပါသေးတယ်။ဒါ့အပြင်ခရစ်ဆပ်တန်ကမန်စီးတီးရဲ့အဆင့်တန်းကိုမန်ချက်စတာယူနိုက်တက်လိုက်မမီတော့ပဲနီးပြအပြောင်းလဲမလုပ်မချင်းတော့တိုးတက်လာမှာမဟုတ်ဘူးလို့လည်းပြောခဲ့ပါတယ်။လက်ရှိချိန်မှာတော့မန်ချက်စတာယူနိုက်တက်အသင်းကမန်စီးတီးအသင်းနဲ့ဆက်နမကွာပြီးအဆင့်၈နေရာမှာရပ်တည်နေပါတယ်။